င်္ဂလာပါအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြွ၍ဘေးကင်းကရေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်။ဘုန်းကြီးဒီနေ့မှာတော့စိတ်အနာပျောက်စေဆိုတဲ့ကောင်းစဉ်နဲ့ဟောပါမယ်။လူသားတွေဟာအဲ့ဒီစိတ်ဒုက္ခတွေကိုခံစားနေကြရတယ်။စိတ်ရောဂါစိတ်အနာတွေကိုခံစားနေကြရတယ်။အော်ဒေါသတွေထွက်နေတယ်။လောဘတွေကြီးနေတယ်။မာနတွေကြီးနေတယ်။မနာလိုစိတ်တွေဖြစ်နေတယ်။အဲ့ဒါတွေဟာစိတ်မကြမ်းမာတာပဲ။ကိုယ်စိတ်အခြေအနေဟာဒါကြမ်းမာရေးမကောင်းဖြစ်နေတာကိုယ်စိတ်ဟာယောဂဖြစ်နေတာအဲ့ဒီစိတ်ယောဂတွေကိုလူတွေကများသောအားဖြင့်အလွယ်နည်းတွေနဲ့ကုကျင်ကြတယ်ဝမ်းနဲ့လာပြီဆိုရင်ပြန်ပြီးတော့သူ့ကိုပြောအောင်လုပ်နိုင်မဲ့အလွယ်နည်းကိုရှာတယ်စိတ်ဆိုးလာပြီဆိုရင်လည်းအဲ့ဒီစိတ်ဆိုးမှုကိုပျောက်စေမဲ့အလွယ်နည်းကိုရှာတယ်အဲ့ဒီအလွယ်နည်းတွေကတော့ကာမဂုဏ်တွေနဲ့ပဲပတ်သက်နေတယ်ဒါတော့သူတို့ရှာတဲ့ဒီအလွယ်နည်းတွေကသူတို့ရဲ့စိတ်အနာတွေကနေပြီးတော့လုံးဝပြောင်းမသွားစေဘူးတက်တာမသွားစေဘူးခဏတက်တာသွားမယ်ဒါပေမဲ့တအောင်းလောက်ကြာရင်ကာလာတစ်ခုကြာပြီးသွားရင်ပြန်ပြီးတော့ခံစားရတာပဲသူကအလိုပြေတော့မယ်အဆင်ပြေနေတာအလိုမပြေတော့ရင်အဆင်မပြေတော့ဘူးဒီစိတ်အနာစိတ်ယောဂါကသူကတောက်လျှောက်ပါနေတယ်ခဏတာကုတဲ့စင်းမီတို့လေးတင်တဲ့ကယောဂါမပြောင်းနိုင်ဘူးဒီတော့မြတ်စွာဘုရားဟောထားတဲ့ကုနည်းတွေအများကြီးရှိတယ်အဲ့ဒီကုနည်းတွေကတော့တတိတရားနဲ့သက်ဆိုင်တယ်တတိပဋ္ဌာန်တရားပဲပေါ့ကိုယ်နှလုံးသားထဲမှာကိုယ်နှလုံးသားထဲမှာဘာတွေဖြစ်နေလဲကိုယ်စိတ်ထဲမှာဘာတွေဖြစ်နေလဲမြင်တတ်အောင်ကြည့်ဖို့ရအတွက်တတိထားဖို့မြတ်စွာဘုရားကဟောတယ်ဒါပေမဲ့လူတွေမှာပြဿနာတစ်ခုရှိတာကမြတ်စွာဘုရားဟောသောတရားတော်တွေရဲ့နတ်ဆိုင်သောအတိတ်ပဲတွေဘဝနဲ့ပတ်သက်တဲ့နတ်ဆိုင်သောအတိတ်ပဲတွေလောကနဲ့ပတ်သက်တဲ့နတ်ဆိုင်သောအတိတ်ပဲတွေဘုရားဟောတာဒါတွေအများကြီးပဲအဲ့ဒါတွေကစိတ်အနာကိုကုတဲ့နေတွေကြီးပဲသို့တော့အဲ့ဒီနေတွေကိုမလေ့လာခြင်းကြဘူးဒီနေတွေကိုသိအောင်မကြိုးစားကြဘူးအပေါ်ယံလေးတွေပဲကိုကိုကိုစေမီတို့နဲ့ကုနေကြတယ်ဒါတော့အပေါ်ယံပဲသိတဲ့အခါကျတော့အပေါ်ယံနေနဲ့ပဲကုစားပြီးတော့ယောဂအရှင်မပြောက်ကြဘူးစိတ်အနာကအမြဲတမ်းဖြစ်တယ်ဒီလိုဆိုတော့သိအောင်ကြိုးစားရမှာဒီဘဝဒီခန္ဓာရတော့မှာမြတ်စွာဘုရားရဲ့တရားတော်တွေရှိနေတာကိုသိခွင့်ရနေလို့ရှင်သိအောင်ကြိုးစားရမှာသိတော်မှလည်းပဲဘဝအကြောင်းနက်နက်ဆန်ဆန်နားလည်လာပြီလောကအကြောင်းနက်နက်ဆန်ဆန်နားလည်လာပြီဆိုရင်အကြောင်းနဲ့အကျိုးနဲ့အကောင်းနဲ့အဆိုးနဲ့ကောင်းကောင်းနားလည်လာတယ်အဲ့တော့ဘုရားတရားကိုကောင်းကောင်းနားလည်တော်မှကိုယ့်ကိုယ်ကိုပြန်ကုတတ်တော်တာကိုယ့်ရဲ့စိတ်အနာတွေကိုကုတတ်တော်တာဩလောဘကြီးနေပြီဘာကြောင့်လောဘကြီးတာလဲဘယ်အာယုံကြောင့်လဲအကြောင်းကိုသူရှာတတ်တယ်တရားသဘောအရအကြောင်းကိုရှာပြီးရင်ဒီအကြောင်းကိုသူတတ်တယ်သူမဟုတ်ဒီအကြောင်းကိုဖယ်ရှားဖြစ်နိုင်အောင်ကြိုးစားတယ်အဲ့ခါမှာသူ့လောဘကိုလျှော့ချနိုင်တယ်ဒေါသကြီးလာပြီဘာကြောင့်ဒေါသကြီးတာလဲဘာကြောင့်ဒေါသထွက်ရတာလဲအကြောင်းကိုရှာကြည့်တယ်အဲ့ဒီဒေါသထွက်စေတဲ့အကြောင်းကိုသူတတ်ပလိုက်နိုင်တယ်အဲ့မှာဒေါသငြိမ်းသွားတယ်ဝမ်းနေနေတယ်ဘာကြောင့်ဝမ်းနေတာလဲအကြောင်းကိုရှာတတ်တယ်မြတ်စွာဘုရားရဲ့တရားတော်တွေကိုလေးလေးနက်နက်လေ့လာထားတဲ့အတွက်ကြောင့်နိလန်းတွေအကုန်သိတယ်။ကိုယ်စိတ်ကိုလည်းကိုယ်ပြန်ပြီးတော့ကြည်တက်တယ်။ယောဂါရှာတက်တယ်။ယောဂါလည်းရှာတက်တယ်။ဆေးကိုလည်းသိတယ်။အဲ့တော့သူကဝမ်းနေတဲ့အခါကအကြောင်းကဘာကြောင့်ဝမ်းနေတာလဲလို့အကြောင်းကိုရှာလိုက်ပြီးတော့ဩဒီအကြောင်းကြောင့်ဝမ်းနေတာပဲ။ဒါဆိုအဲ့ဒီအကြောင်းကိုပယ်တတ်လိုက်မယ်။တွေ့တာမှုကြောင့်ဆိုလည်းတွေ့တာမှုကိုလျှော့ချလိုက်မယ်။အဲ့တော့တတ်မှတ်မှုများနေလဲတတ်မှတ်မှုကိုလျှော့ချပလိုက်မယ်ဒါဆိုဝမ်းနေမှုတတ်တာသွားတယ်အဲ့တော့ဖျားပေးတဲ့ဈေးနီးတွေနဲ့ကိုယ့်ရဲ့စိတ်အနာကိုကုလို့ရတယ်သို့တော့ကိုကဒီဈေးတွေကိုသိအောင်မကြိုးစားခြင်းဘူးအဲ့ဒီဈေးတွေကိုနားလည်အောင်မကြိုးစားခြင်းဘူးဒီတော့ခဏတာကုတယ်ကုနည်းလေးတွေနဲ့ပဲယောဂမပြောက်ပဲအမြဲတမ်းအနာဖြစ်ဒီတော့ဖျားတရားဆိုတာအစွမ်းထက်တယ်တရားရဲ့အစွမ်းကိုအထင်မသေးလိုက်နဲ့တရားကိုလေးလေးနက်နက်နားလည်လာလေအဲ့တရားကိုယ့်ရဲ့အားကိုရပဲတခြားဘယ်သူမှမလိုတော့ဘူးဘယ်လိုအနေထားမှပဲဖြစ်ပါစေဘယ်သူကမှလည်းမလိုဘာကမှလည်းမလိုကို့အနာကိုကုတတ်သွားတယ်အဲ့တော့သူကစိတ်ချမ်းသာရေးပြန်ပြီးကောင်းလာတယ်ကောင်းလာတဲ့အခါကျတော့သူ့ဘဝအမြဲတမ်းဒုက္ခကြရဲမှာအဆင်ပြေနေတတ်တယ်ဒုက္ခကြရဲမှာအေးချမ်းနေတတ်တယ်ဒါကြောင့်မလို့ကဘာသူကဘာသားအပေါင်းမြတ်စွာဘုရားရဲ့တရားတော်တွေရဲ့နီလန်တွေနဲ့ကိုကိုကိုကုသနိုင်ကြ၍စေယောဂါနာတွေပျောက်ကြပြီးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။